Asyik aja, yang nak bawa usai ni letak tu ni, alu pasang jodoh bila. Aduh, bila ni amlu, siapa yang piang bila? Eh, alu mula. Nau tu kan, kesan, nau kan angelik la alu kan, pasang ni jodoh. Aduh, bila ni amlu, ni sendiri ni jago biasa. Ayah ada tu apa no, tinjau malih lu, apa no, koreo, supaya cai lagi dah ni. จีใจเลยด่าเนาะตุ๊กซาดิซาเลยเจ้ามันมาป่าวไอ้เนาะแต่ป่าวไอ้นั่นเสร็จนั่นเสร็จตัวมาซาเลยเจ้ามาดีใจน้าว่าป่าวไอ้เอ๊ะเป็นไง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 เป็น
อ๋อตะแกงตะนิมาเลียเลยติล่ะอมาเนี่ยตวยไล่ได้เฉยบาเลยแฮ้ตะมีตั่วเลยตัวด่าเลยโหเปียวบ่าบ่ซ้อเนาะอมารู้มะม่าพ่อยอะกูติเปลี่ยนพ่อยพี่โหลเปลี่ยนพ่อยรอติกะนี่เปลี่ยนซ่าเลยซะรอเลยซ่าๆอะกงลงอัดตาบ่เนาะอะซอโกเรซอยิงกูซอยิงดาชิ้นเปียวซีโร่ซ่าบ่อะยิงโนอมารู้ซอแฟนชิ่เลยกูจะรอโคเปดิบาเลยกงกงลงเนี่ยซะรออะกูตะแกอะติติลูติติเลยเปลี่ยนพ่อยพี่ติกะเลยเปลี่ยนซ่าพี่ซออะเวซ่าๆ
ตัวเลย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 
mien ma ze lo tu wa mo mien tu za so bi tu sai phwin tha la tu sai phwin bwe le o ma yi twa twa bu le aku ma pyan song ya aw pyo lai ma lo yin ma ni ma na me ya lo mo mien tu za ba ni ma tai yin da 135 myo ne mingla wit song bo no ai dong ma lo ba phwin na lo 28 khu de ya phwin na phwin ne bwe ma ma ni bwe na ri chi myin bi bo no da mae nit de ya ja wa lo ni ma di ke mi pe bwe ke ni pe bwe twa ni ma di la de ho ta cha တူတူပေါ့နော်ညီမစပွန်ဆာပေးမဲ့ကိစ္စလေးတခြားကိစ္စလေးလာရင်းနဲ့အဲ့ဒါမအိမ်ကြဘူးနဲ့စကားပြောမိတယ်ပြောပြီးတော့အဒီကိုတစ်ခွဲမယ်ပေါ့နော်အဲ့ဆိုတော့ဟိုတက်နိုင်တဲ့ဘက်ကနေပြီးတော့ပေါ့နော်ဟိုပတ်မိုးကူညီခြင်းနဲ့ပါဝင်ခြင်းနဲ့တို့အဲ့ညီမ request လုပ်လိုက်တဲ့အချိန်မှာအဲ့ညီမညီတို့လက်ခံလိုက်တယ်ပေါ့နော်လက်ခံလိုက်တဲ့အဲ့အဲ့လိုလေးပေါ့နော်အဲ့လိုဒီပါဝင်ဖြစ်သွားတာပေါ့နော်ဟုတ်ညီမအခုစပွန်ဆာပေးမဲ့ပုံစံမျိုးတွေကဒီတက်ဆက်စာဆိုတာဒီနှစ်တစ်နှစ်ရဲ့ဒီဘယ်ရာသီဆိုဘယ်လိုပေါ့နော်မြန်မာတွေရဲ့ထုံးတဲ့စာသတင်းကြိုးစောင်းနိုင်အဲ့လိုပွဲလေးတွေကညီမအကုန်လုံးစီစဉ်ထားလိုက်မယ်မိုးတွင်ဒီမိုးတွင်မှာပေါ့နော်စီစဉ်ထားပြီးတော့လိုအပ်တဲ့ပွဲဆိုရင်ညီမဆက်လိုက်အဲပံ့ပိုးပေးမယ်ပေါ့နော်အဲ့ဒါညီမတစ်နှစ်စာပလန်လောက်ထားတယ်ပေါ့နော်အဲ့ဒါအခုမှညီမဟိုဆာပရိုက်နေနဲ့ပြောလိုက်တာပေါ့ထင်တော့မထင်တာဘူးလေဟုတ်လားအရန်ဝမ်းသာဝပျော်သွားတာပေါ့နော်ကိုကထင်တာကိုတကြံတွင်းရင်တော့ဒီကြမ်းထဲမှာမတော်လေကိုယ်လမ်းသမီးနေဖိတ်တယ်လေဖိတ်ရင်စင်လူလေးတက်ရအဲ့ဒီအတွက်သူ့ကိုလိုအပ်တယ်ပေါ့ပြောပြအဲ့ဆာပရိုက်ဖြစ်သွားကြအော်ရမ်းပါဟာဖြစ်တာမှာတော်တော်ဖြစ်တာပေါ့နော်ဒါအခုဆိုရင်မတော်ကဒါဒီနှစ်ပြန်စားတဲ့အချိန်မှာဘာပြောရှင်းပြောရင်လေဟိုအားငယ်တယ်ပေါ့နော်စိတ်တက်ကြတာပေါ့နော်အဲ့ဒါမဲ့စိတ်တက်ကြတယ်ဆိုရင်မအောင်ငါတို့ဖြစ်အောင်လုပ်မယ်ဆိုတော့အရင်တော့ဆိုမတော်မှာပစ္စည်းအစုံရှိရလေအဝတ်စားရလည်းရှိတယ်အဲ့လုံးဝဆိုတာလုံးဝလဆိုင်လည်းပြားကြီးရှင်ဒါမဲ့အခုကျတော့အစ်စ်တင်နေကြအောင်မတော်ပြန်ဝင်လို့မရတော့ဘူးအခုဆိုဒီအစ်စ်တင်အားလုံးမတော်တစုံလဲလိုတာတစုံလဲမဟုတ်တော့ဘူးလေအများကြီးလိုကြီးအဲ့ဒီခါကျတော့မတော်ကဲကျန်တာတွေအကုန်လုံးရက်လိုက်တော့အခုဒီတစ်ကနေစမယ်ဒီတစ်ကနေစတဲ့အဝတ်စားတစ်ကနေစတဲ့လုံးဝလဆိုင်နဲ့သွားကြမယ်ပေါ့နော်အဲ့ဒီတော့ကိုဝိုင်းပန့်ပိုးပေးကြပေါ့အရင်တော့ဆိုရင်လည်းမတော်ကဒီဖရိစာ2000တက်ကစတော့ဆိုရင်လေလောကတဲ့ကူညီတွေကိုလေအစည်းအဝေးအများကြီးနောက်ကပံ့ပိုးပေးတယ်။နောက်အလှရှင်တွေကပံ့ပိုးပေးတယ်။အစည်းအဝေးဆိုရင်အရင်ကဘာမှဥစိန်တင်လက်ထက်ဆိုရင်လေအဲ့လိုပတ်စံကြိုးထုတ်ပေးတာ။အတိုးပေးစရာမလိုဘူး။အစံပြင်ပြန်ပေး။အဲအဲ့လိုမျိုးနဲ့နောက်တစ်ခါခေဆက်ဆက်ခေဆက်နောက်ကအင်္ဂလိပ်ခေအင်္ဂလိပ်ခေလည်းအဲ့လိုပဲပတ်စံရင်ကြိုးထုတ်အတိုးပေးစရာမလိုဘူး။နှစ်စံတည်းနှစ်စံကုန်ပြန်ဆက်အဲ့လိုမျိုးနဲ့သွားကြပါဘူး။အခုကျတော့အခက်ခဲတွေမျိုးစုံရှိကြတဲ့ခါကျတော့ကိုယ်ပံ့ပိုးပေးမယ်။နောက်ကလူတွေလည်းနေကုန်တာပေါ့နော်။အဲ့လိုမျိုးဒါမဲ့အရင်အတက်သွားတာပေါ့နော်ဒီညီမလေးလို့ဟောနော်ကိုရီကို surprise တိုက်လိုက်တာလေကြီးတိုက်လိုက်တာနော်သူဟာလိုအပ်တယ်ပေါ့နော်ဒါကိုလည်းပါဝင်ခြင်းနဲ့အမားတို့လည်းပူပေါင်းပါဝင်ခြင်းနဲ့နောက်အမားတို့နဲ့လည်းခင်မရင်းနှီးခြင်းနဲ့ပေါ့လေအဲ့အားနဲ့လည်းပါတယ်အဲ့နောက်တစ်ချက်ကဟိုကိုဘာလုတ်ပေးနိုင်မလဲပေါ့နော်အဲ့ပုံမှာမူတပီးစဉ်းစားတော့ပေါ့လေဒီမမများတော့ငါဘာလုတ်ပေးကောင်းလဲဘာလုတ်ပေးနိုင်မလဲဆိုစဉ်းစားဒီမှာအဲ့ idea လေးထပ်အဲ့နဲ့ညီမလည်းမားလို့အဆင်ပြေနေလို့ညီမတက်ဆက်တာတော့အမားတို့စားရည်စားတဲ့ဒီမှာညီမပါသွားရင်ဒါပါသွားရင်2023မှာစားတဲ့အချိန်မှာ
ดีไซน์หน้าบ้าบ้าได้เออเป็นไหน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 เป็นไห
လို့ဟိုပြောမေးအမညီမလေးတဲ့အမယူထားတယ်တဲ့လက္ခဏာအော်ရတယ်မာလို့အဲ့နဲ့ဒါတော့အမတို့ရဲ့အစ်စ်ပေါ့လေဟုတ်ဟုတ်ထားမှာဒါပေမဲ့မားတို့ကဘူးပေါ့မမဖွဲ့ယူသူပံပိုးတဲ့အတွက်ပံပိုးပေးရတယ်မားတော်တော်ပီတိဖြစ်ပြီးကျေနပ်တယ်ပေါ့အော် तू ပေါ့တော့လိုလူငယ်လေးပေါ့လှုပ်ပေးနိုင်တယ်ပေါ့ကိုလေးမတောင်းဆိုရပါဘူး तू လှုပ်ပေးတဲ့အတွက်ဒါအကုန်ပေါ့လေတယောက်တည်းကိုဆင်ရတာမဟုတ်ဘူးလေတကယ်သူ့ကိုတကယ်ပါပဲဟုတ်တယ်ဟုတ်တယ်သူဒီတမကအောင်မြင်ပါသေးလို့ပဲကိုဆူတောင်းပေးနိုင်တာပေါ့နော်အင်းကျော်ညီမမ team ရှိတယ်ပေါ့နော်အဲ့ team နဲ့ညီမကဒီအဓိကတော့မမများအဖွဲ့ကအချိန်မရမှာဆိုဥမာဟိုပွဲဆိုတာကလည်းဟိုနီးမဖိတ်ကြတာများတယ်လေဥမာမင်းလာဆောင်ဆိုရင်အစနေလို့ရဆိုရင်ကျန်တာဒီပုံတော့ခုနေ့ကျမှဖိတ်ကြတာများတော့ဒီအချိန်ကာလတွေမှာအခက်ခဲမဖြစ်အောင်အဲကြောင့်ညီမ ready လုပ်ပေးထားတယ်ပြီးတော့ဒီဝစ်စုံတွေကိုလည်းညီမ team ရှိတဲ့အတွက်ကြောင့်မို့လို့ညီမအနေနဲ့ညီမရဲ့ဒီကျွမ်းကျင်တဲ့ level မှာဆိုတော့ဒါဟိုအဆင်ပြေတယ်ပေါ့နော်အဲဒီရာလေးနဲ့ညီမပေါင်းဆက်ပြီးတော့လုပ်ပေးတာအဓိကတော့အချိန်ပေါ့လေအချိန်ဝစ်စုံမမဝစ်စုံဖြစ်တဲ့အတွက်ကြောင့်မို့အချိန်အဲကိုတိုင်းနဲ့ fitting ချရတဲ့ခြားရတယ်ရှိအဲ့ဒါတို့အချင်းလုံးဝဟိုစိတ်ချုပ်စရာမလိုတော့အောင်ညီမ ready stand မှာပြင်ထားမှာဒီ morning တတွင်းလုံးကိုတနည်းစားပြောညီမဒီလောက်ပဲထိုင်လုပ်မှာပေါ့လေဟုတ်အဲ့လိုမျိုးတော်တော်ဟုတ်တယ်စိတ်မပေါ်တော်တော်အောင်အောင်ဝါသူပြောလိုက်တဲ့ကြောင့်ကိုအောင်အောင်အောင်ဝါတဲ့ဟဲ့သူငါတို့ပေါ်တော်တော်စေတနာရှိရပဲပေါ့သိလားထင်လို့လေဟိုလေဘယ်လိုလဲအဲ့လောက်တိမထင်တာဟုတ်လေနော်ကိုတောင်းအောင်အားနာတာလေသူ့လေနော်တောင်းတော့မဟုတ်ပါဘူးညီမ request လုပ်တာပါ request လုပ်တာမားရလက်ခံလာတော့ရမ်းပျော်ပါကိုကလေမဟုတ်ပါမားရတကယ်ပါလူတိုင်းကလေဟိုဘယ်လိုပြောလဲကိုင်းကျုံမီကျုံကိုင်းမီပေါ့နော်ကိုကလည်းပြောတဲ့ချိန်သူကလည်းလိုလိုလားလားဆိုလေအယောင်းဝမ်းတာသွားတာပေါ့နော်အဲ့လိုပါဟုတ်ချိန်ပါမြန်မာဟုတ်ဆိုတဲ့ကြီးဟာသမီးလည်းတီးတဲ့အတိုင်းလေနော်ကဲကြည့်တာပါဟုတ်ပြိဿကျသမီးနဲ့ဆက်လိုက်ပါဟုတ်ကဲ့ညီမဒီမမမြားဖွဲ့မှာရှောက်လန်းနဲ့အဲလမ်းအစ်စ်ပေါ့နော်လမ်းအစ်စ်အလူအစ်စ်စိတ်အစ်ကိုတင်းနဲ့ရှောက်တဲ့လမ်းမှာညီမပါဝင်ခွင့်ရတဲ့အတွက်ကြောင့်မလို့ညီမအတိုင်းမသိဝမ်းတာပါလေပြောလဲပြောရှင်ပါလေညီမဒီနဲ့ friendly ပေါ့နော်လူငယ်ဆိုပေမဲ့ညီမကိုဟို respect ရှိရဲနောက်တစ်ချက်ယုံကြည်တယ်အဲ့အတွက်ကြောင့်ညီမတို့လူငယ်တွေအနေနဲ့ဒီလိုမျိုးဟိုညီမတို့လမ်းကြောင်းမှာပေါ့နော်ညီမတို့ရဲ့ business မှာဒီအမတွေရောလက်တွဲပြီးခေါ်တဲ့အတွက်ကြောင့်ညီမတို့လူငယ်တွေအနေနဲ့လည်းအဲညီမအနေနဲ့ပေါ့နော်လူငယ်တယောက်အနေနဲ့အရန်ဂုံယူတယ်ကိုကိုကိုလည်းဂုံယူတယ်နောက်ဒီအမတွေကိုလည်းအရန်ချီးကျူးတယ်ညီမတို့လူငယ်တွေကို appreciate လုပ်တဲ့အတွက်ကြောင့်ယုံကြည်ပြီး appreciate လုပ်တဲ့အတွက်ကြောင့်ညီမတကယ်ကျေးဇူးတင်ပါတယ်လို့ခေါ်အဲမားတို့ချစ်တဲ့ပရိသတ်ကြီးကျမချမ်းသာပြီးလူရဆန္ဒတွေအားလုံးပြပါပါစေအေးဆိုကဆိုအနေဆိုယောဂဆိုတွေလည်းဟိုကင်းဝေးပါစေမတွေ့ရပါစေနဲ့မကြုံရပါစေနဲ့မမများအဖွဲ့ကိုလည်း2001ကနေ2023အထိချစ်တယ်လို့အခု2023ကနေစအစ်စ်ဖွဲ့တဲ့အဖွဲ့စည်းလေးကိုလည်းထပ်ပြီးတော့ချစ်ပေးကြပါအားပေးကြပါလို့ပြောကြချင်ပါတယ်ရှင်